ရှင်းရှင်းတော့ကတပိတ်ခေါင်းဆောင်ဖြစ်တဲ့မင်းကိုနိုင်ဆိုတာကျွန်တော်တို့ရှိစာပဲရောက်လာတာသူကဘာလို့လူဝန်လဲကျွန်တော်မသိဘူးတပိတ်စခန်းလေးကိုစာဖြန့်လိုက်တယ်အဲ့ဒီစာကလမ်းမှာပျောက်လဲပျောက်သွားနိုင်တယ်ပျက်စီးလဲပျက်စီးသွားနိုင်တယ်အဲ့ဒီစာကဟောဘာလဲစစ်တပ်ကိုအကျိုးပြုတဲ့အဖွဲ့တွေကနေပြီးတော့အတုလဲကျွန်တော်တို့ပို့လာနိုင်တယ်ဒါကျွန်တော်တို့အခုနောက်ပိုင်းမှာစဉ်းစားမိရ
အဲ့ဒီခေတ်တုန်းကအစိုးရတခါတော့ခုလွယ်တာမဟုတ်ဘူးနောက်တစ်ခုကမီဒီယာပေါ့မီဒီယာက VOA နဲ့ BBC တော့ပဲရှိတာဒီ RMA ဆိုတာ1988နောက်ပိုင်းကျမှဟောပေါ်လာတယ်လို့ပြောလို့ရတယ်တကယ်ဟိုပဲအပြုနေရတာ VOA နဲ့နော်ဟိုဘာလဲ BBC ပဲဖြစ်ပါတယ်အဲ့ဒီနေ့ GZ တွေရဲ့လှုပ်ရှားမှုတွေကအယံမြန်တယ်ဟိုကျွန်တော်တို့ခစ်ကကျွန်တော်တို့ကဘာကြီးဘာဖြစ်နေလဲမြန်မာပြည်ကဘာဖြစ်နေလာလဲဆိုတော့လူတို့ကိုချပြဖို့ကအရန်ခဲရင်တယ်ဒီနေ့ကာလကလူငယ်တွေကြတော့သူတို့ကနေပြီးတော့ဥဆောင်ပြီးတော့ပြောပြနေတာတွေရှိတယ်လူတို့ကိုယ်တိုင်ကလူတဦးချင်းစီပါတယ်လီဖုန်းအနည်းဆုံးတစ်လုံးရှိနေတယ်ခေတ်ကြီးထဲမှာမီဒီယာမှာအများကြီးအားသာတယ်ကွာခြားချက်ကတော့တော်တော်မိုးနဲ့မြေပါပဲကွာခြားမှုကလေတော်တော်အားသန့်တယ်ပေါ့ဒါကဘာအခင်းချင်းမြမအခင်းချင်းကိုကြည့်မယ်ဆိုရင်ပေါက်တယ်ဗောဗျာဒီနေ့စကားနဲ့လူငယ်စကားနဲ့ပြောပေါက်တယ်ဘာလို့ဆိုကျွန်တော်တို့ခေတ်တုန်းကကျွန်တော်တို့ကိုတတ်နေပါပြီကျွန်တော်တို့ကိုပြစ်နေပါပြီမတရားနှိပ်ဆက်နေပါတယ်ဆိုတဲ့သတင်းကိုကဘာကြီးကြောင်းអော်ရတာတော်တော်ခက်ခဲပါတယ်ဒီနေ့လူငယ်တွေကနာယီတော်မသွားဘူးမိနစ်နဲ့မှာပဲကျွန်တော်တို့ဘာတွေဖြစ်နေပြီလဲဆိုတော့ကဘာကြီးကကြည့်လို့ရတယ်ခေတ်ရောက်သွားတာဗောလေအဲ့ဒီပုံမှာအားသာချက်ကတော့အယံကိုကောင်းပါတယ်အဲ့ဝင်လက်ထက်တည်းကသူတို့ကြိုက်တွဲပုံကြိုက်တွဲနီးရတော်တော်ဝမဟိုဘယ်လိုကောင်းလဲဖော်မြူလာအတိအကျပဲဒီတိုင်းပဲတက်ကနေ30အထိဆိုရင်တက်ကနေ30အထိဒီတိုင်းပဲလှုပ်လာပဲအစင်းလိုက်လှုပ်လာအဲဘာလဲတက်တက်ပြောရမယ်ဆိုလို့ရှိရင်ဦးနေဝင်လက်ထက်မှာလှုပ်ခဲ့တယ်ဩနေမှာရှိတဲ့စစ်သားတွေကိုသူ့အိမ်ကိုပြန်မပို့ဘူးအဲသူ့ခွင့်ရစိတ်လည်းပြန်မပို့ဘူးအထူးသဖြင့်ပေါ့ဗမာစကားကိုရေးရေးလဲလဲနားမလဲတဲ့ဟိုတိုင်းစားတွေအတုံးချတာပေါ့ဒါတာစစ်အာဏာရှင်တွေရဲ့ဖော်မြူလာပဲအာဗမာလူမျိုးဆိုတာနဲ့တခြားတိုင်းရင်းသားလူမျိုးတွေကိုတစ်ချိန်လုံးသူကညှဉ်းညွတ်မှုမလိုလားခဲ့ဘူးအခုထိလည်းသူကလုံနေစဲပဲအဲ့ဒါကိုလက်ရှိစစ်ဘိုလ်ချုပ်တွေကအတူယူပြီးလုပ်နေတာပဲဒါဒီ88တုန်းကလည်းဒါကျွန်တော်တို့ចောင်းသားတွေကလက်ထက်မှလက်နက်ဆိုလို့အတူတချောင်းတော့ပါခဲ့ကြတာမဟုတ်ဘူးကျွန်တော်တို့ရဲ့အလံတွေကိုကြည့်လိုက်လို့ရှိရင်ကျွန်တော်တို့အလံတွေမှာထိတ်သိပါအလုံးမရှိเนาะသူတို့ဒီနေ့သူတို့ဟိုဘာလဲကြက်ဖို့တွေအသုံးပြုတဲ့အလံတွေတူဖို့မတူဘူးသူတို့ကပြည်သူကိုတတ်ဖို့ဝချုံတဲ့အလံဆင်လာတာလေပြည်သူကရိုးရိုးလေးပဲဆင်လာတာကျွန်တော်တို့1992ခုနှစ်မှာစပြီးတွေ့ခဲ့ဘူးကမြင်းစေးပေါ့ဗျာအယူစေးပေါ့အဲ့ဒါမနဘလော့တိုက်ပွဲကြီးမှာအဲဟိုဥဆောင်လာတဲ့တတ်မှုတပ်ဖို့တွေရဲ့ကြောဘိုးအိတ်တွေကိုကျွန်တော်တို့ရတဲ့အခါမှာအဲ့ကြောဘိုးအိတ်ထဲမှာအကောင်လုံးဆေးဘူးတွေရှိတယ်။မင်းစေးတွေအများကြီးပဲ။ဒါသူတို့စစ်သားတွေကိုမင်းစေးနဲ့အရင်ကရောပြီးတိုက်တယ်။မနက်ဘလော့တိုက်ဝဲကြီးကိုခြစ်တက်ပြီးတော့တိုက်ခိုင်းတယ်။တနတ်နဲ့ပြင့်နေတာသိရသားနဲ့တနတ်ဆွဲပြီးတက်လာ။ဒါကျွန်တော်တို့လည်းကျွန်တော်ရန်သူဆိုတော့ကျွန်တော်ပြည့်ရမှာပဲလေ။ဒါအဲ့ထဲကတုံးခဲ့တာအဲ့နီးတွေကအခုလည်းထပ်တုံးပြန်ပြီ။သူ့မှာတုံးစရာဖော်မြူလာတော့မကြံတော့ဘူးထင်တယ်။သူထုတ်တုံးနေတာ။ဒါပေမဲ့မနိုင်ပါဘူး။ဒီနေ့ခေတ်ကြီးကမီဒီယာအားကောင်းလာတယ်ဂျီဇက်တွေရဲ့ဒါစိတ်ကူးတွေကကဘာနဲ့ချီပြီးတော့အမတန်မဟိုမှာဟိုဘယ်လိုခေါ်မလဲ update ဖြစ်တယ်ပေါ့ဗျာเนาะဒါကြောင့်မလို့မနိုင်ပါဘူးကျွန်တော်တို့ပြည်သူတွေကနိုင်ရမှာပါကျွန်တော်တို့သူတို့ဘာလဲသူတို့စိတ်ထဲမှာဘာတွေရှိနေလဲကျွန်တော်တို့တစ်ချိန်လုံး reset လုပ်ခဲ့တယ်စစ်အာဏာရှင်ရဲ့စိတ်ထဲမှာဘတော်မှပြည်သူလူထုကိုဒီမိုကရေစီမပေးဘူးဘတော်မှဟိုဘယ်လိုခေါ်မလဲငြိမ်းချမ်းရေးကိုမပေးဘူးတိုင်းရင်းသားတွေနဲ့ဗမာနဲ့ဆိုတော့အများနဲ့တိုက်နေဦးမှာပဲအခုလည်းသူတိုက်နေတာပဲเนาะကျွန်တော်ဒါမေးမဲ့ခစ်ကပြောင်းသွားတဲ့ခါမှာဂျီဇက်တွေအခု KNUB နဲ့ဟိုရောက်လာတယ်ဂျီဇက်တွေအေးဆေးပဲတော့ဒီနေ့ဒီနေရာကနေကျွန်တော်ထပ်ပြီး message ပေးချင်တာကကိုယ်စိတ်ထဲကရိုးသားစွာနဲ့ဒီတော်လိုင်းလက်နက်ကင်အဖွဲ့စည်းတွေရှိကိုချင့်ကပ်ပါမရိုးသားရင်တော့ဒါကသူတို့သမိုင်းပဲဒါတော်လိုင်းရေးဆိုတာလက်နက်ကင်တော်လိုင်းရေးဆိုတာသွေးစွန်းတဲ့တော်လိုင်းရေးဖြစ်တယ်เนาะနိုင်ငံရေးလုံနေတာမဟုတ်ဘူးဒါစစ်ရေးလုံနေတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ရိုးသားစွာနဲ့တောခိုပါဒါမှဒီနေ့လူငယ်တွေကတောခိုတာကခဏပဲ
ကျွန်တော်တို့ခေတုံးကလည်းခဏပဲဆိုပြီးတညပဲဆိုပြီးတောခုတ်ခဲ့တယ်ကျွန်တော်တို့ကအနှစ်30ကြာသွားတယ်အဲ့ဒါကလည်းဒါကဘာကြီးကဟောကျွန်တော်တို့ရဲ့နိုင်ငံရေးကိုဟိုအများကြီးမကြားခဲ့တာပေါ့ဒီနေ့ကျတော့ကျွန်တော်တို့ဘာပဲဖြစ်ဖြစ်အခုဖြစ်တယ်နောက်15မိနစ်လောက်ဆိုကဘာကြီးကကြာသွားပြီဆိုတော့ဟောကျွန်တော်ဒီနေ့လူငယ်တွေမှာအများကြီးအားသာတယ်ဗျာကျွန်တော်တို့ရဲ့ဟိုဘာလဲတိုင်းပြည်ရဲ့အခုຫນွေဦးဒေါ်လာရေးဆိုတာ69ဒေါ်ဖြစ်နေပြီလို့ကျွန်တော်ပြောချင်တယ်နောက်တစ်ခုကစစ်အာဏာရှင်ကဘတော်မှာအရှင်တို့ကမထွက်ဘူးအသေးတို့ကပဲထွက်မှာအဲ့ဒီတို့ကြောင့်ကျွန်တော်တို့ပြောခဲ့တယ်ကျွန်တော်တို့လက်မောင်းတစ်စိတ်ပါရှိတယ်လို့ပေါ့ဓာဓာချင်းလှန်လှန်ချင်းဒီနေ့မှရောက်တာနော်လူလူတိုက်ပွဲနဲ့အဲ့ဒီလက်နက်ကင်တိုက်ပွဲဆိုတာလည်းဒီနေ့မှရောက်မှာနောက်တစ်ခုကျွန်တော်တို့နေဆက်ဒေသတွေမှာရှိတဲ့လက်နက်ကင်အဖွဲ့တွေကကိုနေဆက်မှာရှိတဲ့တပ်တွေကိုတိုက်ပေးလိုက်လို့ရှင်ပြည်တွင်းထဲမှာရှိတဲ့လူငယ်တွေကသူ့အလုပ်ကိုသူဆက်လုပ်သွားရင်ဒါမျိုးပြပြောက်ကြတွေလည်းပေါ်လာမှာဖြစ်တယ်အဲ့ဒီမှာပြည်သူတွေအတွက်လည်းဒါနေဆက်ဒေသတွေမှာပြင်ဆင်ထားပြီးဖြစ်တယ်